ဆွေးငင်အားတိကျရလားအလာတရားသူမရဲ့ဆွေးငင်အားရပေါ့အကြည့်ချမ်းမာညခုံတန်ကိုဖန်ဆန်းနိုင်ခဲ့တယ်ဝင်းမွတ်ချမမှုမှာနှမျောသွားရပြီလေဆွေးဆောင်မှုညုံငင်အားဆိုရာအမျိုးသမီးတိုင်းရဲ့ဒစ်စလတ်မှုအစွမ်းပါပဲ New Trap Plus Miracle Double Oral Lotion